မင်္ဂလာပါရှင်။နေဆက်ကိတ်တွေဖွင့်ပြီးတဲ့နောက်တရုတ်ဘက်ကပြန်လာသူတွေထဲမှာကိုဗစ် -19 ရောဂါပိုးတွေ့ရှိသူ၃ဦးတွေ့ရှိခဲ့ပါတယ်။စကိုင်းတိုင်းမိုးတားလေးဒေသကိုစစ်ကောင်စီကလေရင်နဲ့အချင်းချင်းတိုက်ခိုက်ခဲ့တာကြောင့်အရက်သား၈ယောက်သေဆုံးပြီး30ကျော်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးပြည်သူတွေမပါဝင်ဖို့နဲ့နိုင်ငံတကာကလည်းမကူညီဖို့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကတိုက်တွန်းလိုက်ပါတယ်။တရုတ်နိုင်ငံဖက်ချန်ရွှေလီနဲ့ကျေကောင်မြို့တွေကနေမြန်မာနိုင်ငံဖက်ချန်မူဆယ်ဖက်ကိုပြန်လာတဲ့ပြည်တော်ပြန်တရားကြော်ထဲမှာကိုဗစ် -19 ရောဂါပိုးတွေ့ရှိသူ၃ယောက်ရှိခဲ့တယ်လို့နေဆက်နေပြည်သူတွေကပြောပါတယ်။ဇန်နဝါရီလ18ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းရှိမူဆယ်မြို့နယ်ထဲကတရုတ်မြန်မာနယ်စပ်ကိတ်ဖြစ်တဲ့နန်းတော်ကိတ်အလဲပေါက်ကိုပြည်တော်ပြန်125ယောက်ကပြန်လာရမှာကိုဗစ်ပိုးတွေ့ရှိခဲ့တာလို့မူဆယ်မြို့ရှိအကူအညီပေးအပ်ရေးကွန်ရက်တာဝန်ခံကိုထေရပြောပါရယ်ကိုဗစ်တွေ့ရှိသူအမျိုးသမီး၃ယောက်ကိုအခုခါမှာမူဆယ်တရ၅မှန်ရှိကိုဗစ်ကူတရေးစင်တာကိုပို့ဆောင်ထားပြီးစနစ်တကျကူတပေးနေတယ်လို့ကိုထေရဆက်ပြောပါရယ်နန်းတော်ဂိတ်အလဲပေါက်လူဝင်လူထွက်ဂိတ်ဟာတရုတ်ဖက်ချန်ကဇန်နဝါရီလ၈ရက်နေ့ကတည်းကဖွင့်ထားပေးခဲ့ပေမဲ့မြန်မာဖက်ချန်ကတော့ဒီနေ့အချိန်ထိမဖွင့်သေးပါဘူးနေဆက်ကိတ်မဖွင့်သေးပေမဲ့ပြည်တော်ပြန်တွေကိုတရုတ်ဖက်ချန်ကဂိတ်ဖွင့်ပြီးတဲ့နောက်ပထမဆုံးအချိန်မြန်မာဘက်ကပြန်လည်လက်ခံခဲ့တာဖြစ်ပါတယ်။ကုန်စည်ဝင်ထွက်တဲ့မဝင်းကိတ်ကိုတော့ဇန်နဝါရီလ14ရက်နေ့မှာမြန်မာဘက်ကဂိတ်ဖွင့်ပေးခဲ့ရာဇန်နဝါရီလ18ရက်နေ့မှာတော့ရွှေလီဘက်ကနေ6ဘိန်းကုန်တင်ရင်နှစ်စီးမူဆယ်ဘက်ကိုဝင်ရောက်လာတယ်လို့မူဆယ်မြို့ခံတွေကပြောပါတယ်။စကိုင်းတိုင်းကတာမြို့နယ်မိုတားလေးကျေးရွာကိုစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဗုံးကျဲခဲ့ရာဒေသခံ၈ယောက်သေဆုံးပြီးအယောက်30ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကနေအိမ်အလုံး20လောက်ပျက်စီးသွားခဲ့ပါတယ်။မိုတားလေးရွာထဲကိုစစ်ကောင်စီတပ်ကတိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိဘဲဇန်နဝါရီလ18ရက်နေ့ညနေပိုင်းမှာလေရင်3စီးနဲ့လာရောက်ဗုံးကျဲတာကြောင့်ထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နီချီနာဘက်ကဆင်းလာတဲ့ဂျက်ဖိုက်တာ၃စင်းကကတ္တာခရိုင်မူတာလေးရွာထဲကိုပေါင900မီးလောင်ပုံကျဲချခဲ့ရာရွာအနောက်ပိုင်းရှိအလူအိမ်တအိမ်ပေါ်ကြားရောက်ပောက်ဝဲခဲ့တဲ့အတွက်ကျေးရွာသား9ယောက်ပွဲချင်းပြီးတေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများတယ်လို့ Northern ABSDF ကထုတ်ပြန်ထားပါတယ်။ဇန်နဝါရီလ19ရက်နေ့အထိမူတာလေးအနီးတစ်ဝိုက်ကိုလေရင်ကနေထပ်ပြီးပုံကျဲခဲ့သေးတယ်လို့ဒေသခံတွေကပြောပါတယ်။အရက်သားတွေကိုပြစ်မှတ်ထားပြီးလေရင်နဲ့ဘုံကျဲတာကြောင့်ရွာသားတွေကဘေးလွတ်မဲ့နေရာတွေကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ကချင်ပြည်နယ်မိုးမောက်မြို့နယ်ထဲမှာကချင်လွတ်လပ်ရေးအဖွဲ့ KNO အနေနဲ့မြေရှားတပ်တုတူးဖော်နေရာတွေကိုချက်ချင်းရပ်တန့်ပေးဖို့ခရီးရန်ဘာသာရေးခေါင်းဆောင်တွေအပါအဝင်ဒေသခံပြည်သူအယောက်200လောက်ကဆန္ဒထုတ်ဖော်တောင်းဆိုခဲ့ကြပါတယ်။မြေရှားတပ်တုတူဖို့ပြင်ဆင်နေတာတွေကိုလုံးဝရပ်တန့်ပေးဖို့2022ခုနှစ်ဒီဇင်ဘာလကတည်းက KNO ဗဟိုမှာစာပို့တောင်းဆိုထားခဲ့ပေမဲ့အခုနှစ်ဇန်နဝါရီလမှာတော့မြေရှားတပ်တုတူဖို့မြေတိုင်းဓာတွေနဲ့ပစ္စည်းတင်ပို့ဓာတွေကိုလှုပ်ဆောင်လာတဲ့အတွက်ဆန္ဒထုတ်ဖော်ရတာလို့ဒေသခံတယောက်ကပြောပါတယ်။ဆန္ဒထုတ်ဖော်မှုကိုဇန်နဝါရီလ23ရက်နေ့နဲ့16ရက်နေ့မှာပြုလုပ်ခဲ့တာဖြစ်ပါတယ်။ကေအိုထင်းချုံနယ်မြေတွေဖြစ်တဲ့မိုးမောက်မန်စီမိုက်ကြယံလွယ်ကျဲအင်ဘာဘာဆိုတဲ့နေရာတွေမှာတရုတ်လုပ်ငန်းရှင်တွေကိုခေါ်ယူပြီးမြေရှားတပ်တုတူးဖော်ခွင့်ပြုထားတဲ့အပြင်အခုလည်းဒိန်စိမ့်ပါဆိုတဲ့နေရာမှာမြေရှားတပ်တုတူးဖော်ဖို့ဆက်လုပ်လာတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မြေရှားတပ်တုတူးဖော်တာကြောင့်စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေထိခိုက်လာတဲ့အပြင်တဘာဝပတ်ဝန်းကျင်ကိုပါဆိုးဝါးစွာထိခိုက်လာတယ်လို့ဒေသခံတွေကပြောပါတယ်။ကရင်ပြည်နယ်ကောက်ရဲမြို့အနီးကျွာတွေမှာတိုက်ပွဲရှောင်နေရတဲ့ဒေသခံအမျိုးသမီးတွေဟာစစ်ရှောင်ကာလကြာလာတာနဲ့အမျှစောင့်ဝင်နေရတဲ့အတွက်ရက်တိဖို့အခက်အခဲတွေရှိလာနေပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့မှာပြင်လဲဖြစ်ပွားခဲ့တဲ့တကြော့ပြန်တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရတဲ့တက်ကြီးရွယ်အိုနဲ့အိမ်ထောင်မပြည့်စုံတဲ့အမျိုးသမီးတွေဟာလက်ရှိအချိန်မှာစောင့်ဝင်နေရတဲ့အတွက်အနိုင်နိုင်စ조사ရုန်းကန်နေရပြီးနေအိမ်တွေမိရှုဖြစ်စည်းခံရတာနဲ့နေအိမ်တွေလက်နက်ကြီးကြီးထိမှန်ပျက်စီးတဲ့အတွက်ရှေ့ဆက်နေထိုင်ရက်တိဖို့အလွန်ခက်ခဲနေတယ်လို့ဒေသခံအမျိုးသမီးတွေကပြောပါရယ်
အိမ်ထောင်ပြည့်စုံမှုမရှိတဲ့စစ်ပေးရှောင်အမျိုးသမီးတွေနဲ့တက်ကြီးရွယ်ဦးတွေဟာတခြားသူတွေထက်နေထိုင်ရက်တည်ရေးအတွက်ပုံမအခက်ခဲရှိတာကြောင့်ဝိုင်းဝန်းကူညီမှုအပိုင်းမှာဦးစားပေးလှုပ်ဆောင်တင်တယ်လို့ကော့ဂရိတ်မြို့နယ်တောင်ပိုင်းစစ်ပေးရှောင်ကူညီထောက်ပံ့ရေးအဖွဲ့ဝင်တယောက်ကပြောပါတယ်အမျိုးသမီးတွေကယောက်ျားတွေလိုတစ်ပင်အောင်ဝါပင်အောင်နေထိုင်လို့အဆင်မပြေတာကြောင့်စိတ်ပိုင်းရောရုပ်ပိုင်းမှာယောက်ျားတွေထက်ပိုပြီးထိခိုက်နေကြပါတယ်။မိုးဆိုးမတွေဆိုရင်ငွေရေးကြေးရဲ့အပြင်တဲထိုးရမယ်ဆိုရင်တဲထိုးဖို့ဝါခုတ်ဖို့အမိုးမိုးဖို့ကအစယောက်ျားတွေလိုလုံနိုင်ဖို့အခက်ခဲတာကြောင့်ကြေးရွာအုပ်ချုပ်ရေးပိုင်းရမိရဖဆွေမျိုးတားချင်းတွေကဝိုင်းဝန်းပြုစုစောင့်ရှောက်ဖို့လိုတယ်လို့စစ်ပေးရှောင်းတွေကိုကူညီနေသူတယောက်ကပြောပါတယ်။ဒီသတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်ဆောင်းရတီရဲ့အေးဒန်ဟာစစ်ရှောင်းတွေရဲ့ဒုက္ခကိုပိုစီပါတယ်ကီနီပီနယ်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းတနေရာမှာဈေးနှင်းကြကရေခဲဓာတ်တွေစတင်ဖြစ်ပေါ်နေပြီးစစ်ပေးရှောင်းတွေအတွက်အနှွေးထည်တွေဆောင်းတွေလိုအပ်နေပါတယ်ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းတနေရာမှာဇန်နဝါရီလ23ရက်နေ့မနက်ပိုင်းမှာစီးနှင်းကြပြီးရေခဲဓာတ်တွေစတင်ကြုံတွေ့နေရတယ်လို့ဖရူဆိုမြို့နယ်အနောက်ဘက်ခြမ်းစစ်ရှောင်းကူညီသူတဦးကပြောပါတယ်။အရင်အေးတယ်ပေါ့နော်အခုဖြစ်စစ်ရှောင်းတွေကမျိုးကတဲနေရတာလည်းရှိတယ်။အဲ့တော့မီးလုံတယ်အဲ့လိုပဲပေါ့နော်မီးလုံရတယ်။ဆောင်းတွေဘလောက်ချုံမနေတဲ့ဖြစ်တော့ဖြစ်တယ်ပေါ့နော်။ဆောင်းတွေလေးလေးတော့မနေတဲ့ဖြစ်တော့ဖြစ်တယ်ပေါ့နော်။အဲ့ဒီလိုစင်းနှင်းကြကရေခဲတဲ့အထိအေးလာတဲ့အတွက်အဲ့ဒီဒေတာကကိုဝင်ဆောင်တက်ကြီးရွေအိုတွေအတွက်ကျမရေးပိုင်းဆိုင်ရာစိုးရိမ်မှုတွေရှိနေတယ်လို့ဆိုပါတယ်။အဲ့ဒီဒေတာကလူတွေဟာဒီလိုအေးခဲတဲ့ဒဏ်ကိုမီးလုံရင်းနဲ့ကျော်ဖြတ်နေရတာဖြစ်ပါတယ်။အဓိကတော့ဒီအင်ဂျင်နီယာတွေချိန်တဲ့အိတ်ပေါ့အထောက်ပြီးလို့ရှိရင်ဆောင်းရယ်ပေါ့နော်ဆောင်းရယ်ဆိုလည်းအရင်လူအပ်နေတယ်ပေါ့နော်။အဓိကတော့အဲ့ဒါလိုလူတွေမှာဆစ်ချောက်တဲ့ဆိုရင်တော့မူကားတွေပေါ့တချို့မူကားတွေကလည်းအရင်နဲ့အဲဟောင်းနွမ်းတွေပေါ့တနည်းကျော်နေပြီဆိုတော့ပေါက်ပြဲတာရှိတယ်အဲဒီလိုရှိရင်ယူွေးတွေအရင်ရိုက်တာရှိတယ်ပေါ့နော်အဲတော့အတီဟာလက်ပြစီဟာအော်ပြစီဘူးလို့အနေနဲ့အဲ့ဒီနေရာမှာအရင်နှစ်တွေကလည်းစီးနှင်းကြပြီးရေခဲတာတွေကြုံတွေ့ရတာရှိပြီးနင်းခါကြောင့်စိုက်ပျိုးသီးနှံပျက်စီးတာတွေလည်းရှိခဲ့တယ်လို့သိရပါတယ်ဒီသတင်းကိုတော့ကနေယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်အနာဒင်းစစ်တကပြုလုပ်မဲ့ရွေးကောက်ပွဲကတရားမဝင်အတုအယောင်ရွေးကောက်ပွဲဖြစ်တဲ့အတွက်စန့်ကျင်ကြဖို့နဲ့မပူပေါင်းမပါဝင်ကြဖို့နဲ့နိုင်ငံတကာကလည်းထောက်ပံ့ကူညီခြင်းမလုပ်ကြဖို့ပေမတော်လည်ရေးအဖွဲ့အစည်းတွေနဲ့စုပေါင်းထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကတိုက်တွန်းပြောဆိုလိုက်ပါတယ်။ကုစိုးဘွေကစူးစီးထားပါတယ်။အလွာတီးတီးမှရှိတဲ့ပြည်သူလူထုတွေပါတီတွေနဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့စစ်တပ်ကလုံမဲ့ရွေးကောက်ပွဲမှာပူပေါင်းပါဝင်နိုင်မယ်ဆိုရင်အကြမ်းဖက်မှုတွေကိုလှုံ့ဆော်နေတဲ့စစ်တပ်ကိုပုံမအပြင်းရရောက်တဲ့အတွက်အခုလိုတိုက်တွန်းရတာဖြစ်တယ်လို့ပြောပါတယ်။ဟိုအခြေခံကတော့ဒီရွေးကောက်ပွဲကိုလက်မခံဘူးပဲကြ။နော်ဒီရွေးကောက်ပွဲကတကယ်တမ်းကျရွေးကောက်ပွဲမဟုတ်ဘူး။ဟိုတရားခဏနေဟိုရွေးတဲ့ရွေးချယ်ပွဲလိုပဲကျွန်တော်တို့အဲ့လိုပဲကျွန်တော်ယူဆတယ်ပေါ့နော်တရားဒါတစ်တစ်ချက်ပါ။နှစ်တစ်ချက်ကပြည်သူတွေအနေနဲ့ဒီပြည်သူအများစုအနေနဲ့ပေါ့ဗျာ။ဒီကောင်တွေလုတ်တဲ့ကိစ္စတွေကိုပူပေါင်းဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့ဘယ်တော့မှမယူဆဘူးမယုံကြည်ဘူးပေါ့နော်ဒါဒုတိယတစ်ချက်ပါနောက်တတိယတစ်ချက်ကအခုအဲ့ဒီစစ်အုပ်စုကသူလုတ်ချင်တာကြီးသူကသူလုတ်မယ်ဆိုရင်တကယ်တမ်းကျတော့တိုင်းပြည်ထဲမှာသွေးထက်တန်ရုံဖြစ်မှုတွေဖြစ်အောင်လို့သူကတမန်ကဖန်တီးနေသလိုဖြစ်တယ်အဲ့ဒါကိုလည်းပဲနိုင်ငံတကာကနေဝိုင်းဝန်းဆန့်ကျင်ဖို့အတွက်ကျွန်တော်တို့အနေနဲ့ဟိုတိုက်တွန်းတာဖြစ်ပါတယ်ဒါအပြင်စစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲက2008ဖွဲ့စည်းပုတ်အခြေခံဥပဒေကိုပြန်လည်အသက်သွင်းမဲ့ရွေးကောက်ပွဲဖြစ်တဲ့အတွက်ပါဝင်ပတ်သက်မှုမလုပ်ချဖို့ကိုလည်းတိုက်တွန်းထားပါတယ်။အဓိကက2008ကိုကျွန်တော်တို့ကပယ်ဖျက်ပြီးသားဖြစ်တယ်။ဒီ2008ကိုပြန်ပယ်ဆောင်လာမဲ့ဟိုအခြေအနေအခွင့်အလမ်းတွေအလုံးမှန်သမျှကို2008ရလတ်ကိုစုပ်ကိုင်ပြီးတော့မှလုံးဆောင်မဲ့လမ်းကြောင်းမှန်သမျှကိုကျမတို့ကပိတ်ပင်ပိတ်ဆို့ရမှာဖြစ်ပါတယ်။ဒါမှသာလေကျမတို့ကဒီကျမတို့နိုင်ငံမှာအာစစ်အာဏာရှင်စနစ်ကိုအမိဖြတ်တော်လှန်နေမှာဖြစ်ပါတယ်ပေါ့နော်။စစ်တပ်ကပြုလုပ်မဲ့ရေကောက်ပွဲဟာမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့နိုင်ငံရေးပြဿနာတွေကိုပြည်လည်စင်မဲ့အဖြေမဟုတ်တဲ့အတွက်ထောက်ပံ့ကူညီတာတွေမပြုလုပ်ကြဘို့နိုင်ငံတကာအတိုင်းဝိုင်းကို SIF ကပြစ်ဒဏ်ရက်ခံတောင်းဆိုရတာဖြစ်တယ်လို့ပြောပါတယ်။မြန်မာနိုင်ငံရဲ့ပြည်သူလူထုတွေကလက်မခံတာကို
ဒီနိုင်ငံတကာအဖွဲ့အစည်းတွေကဝိုင်းဝန်းပန်းပိုးမယ်ဆိုလို့ရှိရင်မြန်မာပြည်ရဲ့ပြည်သူလူထုရဲ့နိုင်ငံရေးစိတ်ဆန္ဒကိုစော်ကားလိုက်တာနဲ့အတူတူပဲဒါကြောင့်မို့လို့ကျမတို့ကဘယ်လိုနိုင်ငံမဆိုဥမာအိန္ဒိယဆိုလို့ရှိရင်လည်းဒီရွေးကောက်ပွဲဖြစ်လာလို့ရှိရင်မိပညာတွေပူနီပန်းပိုးမယ်ဆိုတဲ့ဥစ္စာကအလုံးဝပြည်သူလူထုရဲ့နိုင်ငံရေးစန္ဒနဲ့စိတ်ဆန္ဒတွေနဲ့တွေ့ပြီးနေရကိုကျမတို့ပြောချင်တယ်ဒါကြောင့်မို့လို့နိုင်ငံတကာဖွဲ့စည်းတွေကတကယ်ပဲမြန်မာနိုင်ငံရဲ့ပြည်သူလူထုဘဝလုံခြုံမှုပြည်သူလူထုရဲ့အခွင့်အရေးတွေပြည်သူလူထုရဲ့စိတ်ဆန္ဒအမှန်ကိုလေးစားတန်ဖိုးထားတယ်ဆိုလို့ရှိရင်စစ်ကောင်စီလုံးမဲ့အတရားမှုဝင်တဲ့ရွေးကောက်ပွဲမှာပန်ပိုးစရာဘာမှမရှိဘူးလို့ကျမတို့တောင်းဆိုချင်တယ်မြန်မာနိုင်ငံရဲ့ပဂတိအခြေအနေအရငင်းချင်းတိဆောက်ရမှာရွေးကောက်ပွဲတစ်ခုတည်းနဲ့တိဆောက်လို့မရနိုင်တဲ့အတွက်မြန်မာပြည်သူလူထုရဲ့နိုင်ငံရေးစိတ်ဆန္ဒနဲ့ဆင့်ကျင်တဲ့လုပ်ရည်တွေကိုနိုင်ငံတကာအထိုင်ဝိုင်းအနေနဲ့မလုံဆောင်ကြဖို့ကိုလည်းတောင်းဆိုထားပါတယ်ဇန်နဝါရီလ16ရက်နေ့ကထုတ်ပြန်ထားတဲ့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစုရဲ့အတူရောင်ရွေးကောက်ပွဲဆိုင်ရာယက်တီချက်နဲ့တိုက်တွန်းချက်ထဲမှာဖက်ဆစ်စစ်အုပ်စုကကျင်းပမယ်ဆိုတဲ့ရွေးကောက်ပွဲကဒီမိုကရေစီနှိကျရွေးကောက်မှုမဟုတ်ခြင်းနဲ့စစ်အုပ်စုကကျူးလွန်ခဲ့တဲ့ကျူးလွန်နေတဲ့ဆက်လက်ကျူးလွန်နိုင်မယ့်ရာဇဝတ်မှုပြုလုပ်နိုင်ခွင့်အာဏာအနှင်းချင်းဖြစ်တယ်လို့ဆိုပါရယ်ရွေးကောက်ပွဲကိုအတိမတ်ပြုလက်ခံတာဒါမှမဟုတ်ပူပေါင်းဆောင်ရွက်မယ်ဆိုရင်ပြည်သူတွေရဲ့တန်ဖိုးမဖြစ်နိုင်တဲ့ပေးဆဲမှုတွေနဲ့ပေါ်ပေါက်လာတဲ့ပြည်သူတော်လှန်ရေးရည်မှန်းချက်တွေကိုဥပိ္ပခါပြုတာစစ်အုပ်စုရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့အကာအကွယ်ယူရယူခံစားနေတဲ့ပြစ်ဒဏ်ကင်းလွန်းခွင့်ကိုတက်ဆိုးရှည်စေပြီးဆရာနာရှင်စနစ်ကိုပုံမှန်ခိုင်မြဲသွားစေမယ်လို့ထည့်သွင်းထားပါရယ်ဒါကြောင့်နိုင်ငံရေးပါတီတွေပြည်သူတွေအနေနဲ့စစ်ကောင်စီရဲ့တရားခံရွေးချယ်ပွဲကိုလက်မခံဘဲညီပေါင်းစုံနဲ့ညီပင်ကြရမှာဖြစ်တယ်လို့မဟာဗျူဟာညှိနှိုင်းဖော်ဆောင်ရေးအင်အားစု SIF ကဆိုပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာအခွင့်ပြုပါရှင်